Anupapa Patipada Yadidana Yasabhyalakin Guramyaka Padanado ne patadido Sintyan Joko Atoyame Yamatariya Lutsure Megan Shima Atendiyaha အစဉ်တိုင်းကျင့်သုံးရမယ်တရားများဖြစ်တယ်ခုံကျော်ပြီးတော့ကျင့်လို့လည်းမရဘူးအစကလေးစားပြီးတော့တရားနဲ့တရားကျင့်သုံးမှုတွေကိုတိုးမြင့်သွားပြီနောက်ဆုံးအဆင့်ထိအောင်ကြောင်းကျင့်သုံးရမယ်ဆက်စားခြင်းကနေပြီးတော့ ရတ္ထဘုလို့ဆိုရဲသာသနာရှင်စေရဲ့အဆုံးမရောက်နိုင်ဘူးအနုပုပ္ပပဋိပဒါဆိုတာအစဉ်တိုင်းကျင့်ရမယ်အကျင့်တရားဆိုတာဒိဗေယျပါရဟတ်ဗုဒ္ဓမှာဆိုရင်ရသော်ပြားကပင်လေကြီးဟာကမ်းစမှာမလက်ဘူး တချင်းချင်းပင်လေကြီးဟာလက်ဆိုင်သွားဆင်းကြည့်လိုက်လို့ရှိရင်တချင်းချင်းပင်လေဟာလက်သွားဆက်စားခြင်းမျက်တံမဟုတ်ဘူးအဲ့ဒီပင်လေကမ်းကြီးလိုပဲသာသနာတော်များဟာလည်းပဲဆက်စားခြင်းအထွတ်ထိပ်ကိုရောက်လို့မရဘူးအစဉ်တိုင်းပဲကျင့်ရတယ် ရဟတ္တဖလပရိယောသနာသာသနာဘုရားရောသာသနာတော်ရဲ့နောက်ဆုံးအဆင့်ရတ္တဖို့ပဲဖြစ်တယ်အဲ့ဒီရတ္တဖို့ရောက်ွေးရသွားတယ်တိလချင်းချင်းကျင့်ရမယ်သမာဓိချင်းချင်းကျင့်ရမယ်ပညာအကျင့်ကိုကျင့်ရတိလသမာဓိပညာဆိုတဲ့သိက္ခာ၃ပါး မြတ်စွာဘုရားကသီလကိုလည်းသိက္ခာလို့ခေါ်တယ်၊သမာဓိကိုလည်းသိက္ခာလို့ခေါ်တယ်၊ပညာကိုလည်းသိက္ခာလို့ခေါ်တယ်။သိက္ခာဆိုတဲ့အဓိပ္ပာယ်ကနိုင်ငံကျင့်သုံးရမယ်ဆိုတဲ့အဓိပ္ပာယ်။ဤတချို့ကသီလပဲကျင့်ရမယ်၊သမာဓိကျင့်ရမယ်လို့ပညာကျင့်ရမယ်လို့ပြောတဲ့ပုဂ္ဂိုလ်ဟာရှိသေးတယ်။တကယ်တော့မဟုတ်ပါဘူး။သီလကျင့်တယ်ဆိုတာအလုံးပြည့်တဲ့အတိုင်း ကိုကျင့်တရားဟာသစ္စာသစ္စာတို့အကြောင်းလေးဆိုရင်အနည်းဆုံး၅ပါးသီလဝရိတ္တသီလကိုကျင့်သုံးဆောင်တည်ပြီးတော့စရိတ္တသီလတွေကိုဖြည့်ရအာဘိသမာစာရိကသီလနဲ့အာဓိဗြဟ္မစရိယကသီလလို့ဆိုတဲ့အတိုင်းအဲ့ဒီသီလတွေကိုဖြည့်ကျင့်ပြီးတော့တိုးမြင့်သွားအဲ့ဒါလို့ကိုကျင့်တရားတွေနဲ့တချင်းချင်းတိုးမြင့်သွားမှ ခိရိတာကိုဖယ်တဲ့ခါမှာလည်းအဆင့်လိုက်ဖယ်သွားတာတိလာကိုဖြစ်ခြင်းရင်းဖြင့်ဝိတိတ်ကမဆိုတဲ့ခိရိတာကိုဖယ်ရှားဝိတိတ်ကမဆိုတာကုတိလက်ရောက်ကျွလုံမှုနှုတ်နဲ့ကျွလုံမှုစဘာစုဒေါသထွက်လာတဲ့ထွက်လာတဲ့ဒေါသ ဖြစ်ပေါ်လာတဲ့ဒေါသကိုပြယုထာနာလို့ခေါ်တယ်ဒေါသအလက်ရောက်နှုတ်ကနေပြောလိုက်တယ်ကုတိလက်ရောက်လုံးလိုက်တယ်စိတ်ထဲကစိတ်ကူးကြံစီလိုက်တယ်ဆိုရင်ဒါကြတော့ဝိတိတ်ကမလို့ခေါ်တယ်ကျွလုံမှုတစ်ခုဖြစ်သွားတယ်အဲ့ဒီကျွလုံမှုမဖြစ်အောင်သီလကထိန်းသိမ်းနေတယ်ဒါမှမဟုတ်သီလဆိုတာကျွလုံမှုမဖြစ်အောင်ထိန်းသိမ်းဆောက်ရှောက်ဝိတိတ်ကမကိလေသာကိုထိန်းကွက်ထား သမာဓိကြတော့အဲ့ဒီလိုကိုဖြစ်မလာအောင်ခြေတွေတခုစိတ်ထဲမှာကိုဖြစ်မလာအောင်ထိန်းသိမ်းဆောက်ရှောက်တယ်သမာဓိကိလေသာကအဆင့်၃၀ရှိတယ်အနုတ္တယအဆင့်ဒါကကုသတိပြောတာအနုတ္တယ
ကြည့်တဲ့တရားလူရင်းစိတ်အစင်မှာကိုယ်စစ်စစ်ဖြစ်လူများဒီတိုင်းနေတဲ့အခါဘယ်မှစိတ်မဆုံးဘူးပေါ့သို့တော့စိတ်ဆိုးနိုင်တဲ့အနေအထားတွေယူရီမှာရှိနေကြတယ်ကိုယ်ပတ်ဝန်းကျင်ကကိုယ်ကောင်းနေတဲ့အတွက်ကြောင့်ဘယ်မှဒေါသမဖြစ်ဘူးเนาะဒေါသဆိုတာကလူအလိုလျောက်ဖြစ်လာတာမဟုတ်ဘူးပတ်ဝန်းကျင်ကအာယုန်တစ်ခုခုနဲ့မိမိရဲ့စိတ်နေစိတ်ထားပေါ်မှာဒေါသဖြစ်တယ်အဲ့တော့
Ayone dancing lalu, wagen sejema pola najaro priyu thana. Ini priyu thana itu matengai busulosi wide kemar. Kini dah dino tontin si. Eri kini dah tontin lema. Anu dia sehingga nyewan ni lelom. Priyu thana sudah si pola. Lo shala wide kemar sudah lo kuset kami. อุปมาเมแกสมีจิตฟูนี่เลยก็มีเพียงในเนี่ยในฐานเนี่ยชาอนุเดียเส้นหรอกมีมีมันเราไม่มีมันพอได้ส่วนเราไม่เพียงในเนี่ยในฐานชีเอ็ดส่วนเดียวกันนี่พี่เราที่ไปเราเชื่อในเนี่ยส่วนมีเราไม่เพียงเอร่างก็ประโยชน์ฐานนั่นก็เอริมีเลยก็นานาชีการีกูลองจวนในฐานวิเดกมาเนาะ Eri mana nyesal juga, tengah tunggu ya cemoso. Widai kemana sura asingu, tahu tu, tiada bersahaja. Widai kemana kiri dah sura, ajanzo, ajanzo arane sabiro, kesaya. Aku pade ubama luwe, aku pade ni jiri ulode sa. Ajanzo ngaham, yang jang luwe. Ibi itu yang anusai ada lupa. Kalau kili dah malay ber, lonjung lusuh le. Widi kau mal kili dah tila le, cendol cendol tila le, taya le. Priyau thana kili dah jalan, temari le taya le. Nyewa biran le, anudaya kili dah jalan, pinjaman le banyak. Tahu dekat tu macam ada sura, sendai sura. Yusuf biaya tiada orang yang jiwa cekur, kiri dah pesahu, kiri dah mempesahai mewuduk haga belum yang nemu, dan yang kiri dah pesahu, cian apa sih? Dan yang tila le cian apa? Lemari le cian apa? Pinya le cian. Ada anu bawa dekat tu, dulu tu seni cian tu. แต่เส้นยังจะเส้นยังเจนอ่ะปัญหาเบี้ยมาชีพเลยสิรัฐบาลปริยตานะกาวดอตานะยศวิยาตานะเราเย่ปัญหาเรื่องผู้ไม่เช่นเอริเรื่องผู้ไม่ยอมไม่เช่นเช่นเนี่ยแม่ถ้าผมยศวิยาก็ขอละนานบิ๊กวีอาทิตย์กินีวะอินยาราดนาหัวดาว สัจจะเจริญรัตภูยานในเดือนลูกกับร่มหอบุรีสัจจะเจริญรัตภูยานในเดือนลูกหอบุรีอภิสัตว์อนุภวกติขานุภวกติริยาอนุภวกปฏิบัติอินยาราดนาหอดีกิจจิหาริโกเส้นได้เช่นตัวยาเมลุเสียริโกเส้นได้ลุกตัวยาเม เอริลูสองยันตัวมาปัญญาเอริลูสุดเลยรัตภูมิยาวในมังคิดเดือดที่ลูกยันสองยาพอดันเอริลูยังมองดูเส้นได้ไหมเชี่ยรับเชลูอนุภวกปฏิบัติยาเทิดนายันสองยาเตียรู้ว่าเส้นได้เจียมเอริบังยันสองยา ตอนนั้นเรามาสร้างอะไรดีสุดเลยหาเยี่ยชีสงลงส่วนที่ต้องการจะคุ้มกับยศสัญญาก็ขอทานตั้งฉากชงชีเช่นเนี่ยเสกเวรจามุ
ကောင်းတဲ့သင်္ကန်းပေါ်မှာစိတ်ဝင်စားတာတော့မဟုတ်ယုံကြည်ချက်ရှိတာအဲ့ဒီယုံကြည်ချက်နဲ့စိတ်ဝင်စားမှုဆိုရင်တတ်တာပါဘယ်လိုဥတည်သွားစေတယ်လဲဆိုလို့ရှိရင်တတ်တာသာတော့ဥပဒေငမတိလို့ဆိုရတဲ့တရားတရားဖြစ်လာလို့ရှိရင်တရားတော်နဲ့ပတ်သက်တဲ့နားလည်တဲ့ပုဂ္ဂိုလ်စီ ตัวเราล่ะเว้ยสรุปแล้วก็ตราဖြစ်လာပြီဆိုရင်กรรมฐานเจ้าหมู่ตั้วได้ยิ่งตาหมู่ตั้วได้เตียะสังขารนี่ตั้วได้พอทีนี้เปล่าหรอกเนาะครับชวนจิตแจ่มมาไม่พอรู้ဆိုရင်ไอ้นี่ตั้วผู้สมมุติเนี่ยไอ้นี่ตั้วยกถ่าคือឧបตังกมนะอะไรเค้าเนี่ยชิงกัดชิงกัดပြီးရင်บ่าလို့เลยสิ ปิยุปาทนาดีแต่กูลีนิสัสสะชิงกัดပြီးတော့เตยธรรมนาคุญยะနိုင်ได้อเนฐาမျိုးยောက်ออกตั้วราก็อุปาทังกมนาเตยนายะเมเนียที่ออกยောက်ရှိตั้วราก็ปิปริยุปาทนาปิยุปาทนาဆိုခေါ်တယ်အဲ့ဒီလိုตั้วပြီးဆိုတဲ့အခါမှာ သွားပြီးသူရလေးပါးစကားပြောပြီးတော့ကိုတွေးကျင်ရတွေ့ကိုလုံးကျင်တာလုပ်ပြီးတော့ပြန်လာတာမျိုးမဟုတ်ဘူးသွားပြီးချင်းကပ်ပြီးတဲ့အခါမှာဘာလို့ကသောတာဝါဒနာနားဆွင့်ရမယ်ဘာပြောမလဲဘာဟောမလဲတရားဓမ္မနဲ့ပတ်သက်ပြီးနားဆွင့်တာနားထောင်တယ်လို့ခေါ်တယ်အဲ့ဒီနားထောင်မှု နားဆိုင်မှုရှိပြီတဲ့အခါကျတော့တကယ်ဟောပြီဆိုတဲ့အခါကျတော့ဓမ္မတဝနာတရားကိုနာယူတယ်မှတ်ယူတယ်တရားကိုကြားနာတယ်အဲ့ဒီလိုကြားနာပြီးတော့မေ့ပြရမှာမဟုတ်ဘူးဓမ္မဒါရဏလိုက်ပြီးတော့မှတ်ထားတယ်အရေးကြီးတဲ့အချက်တွေကိုစိတ်ထဲမှာမှတ်ထားတယ်ဓမ္မဒါရဏဆောင်းထား အေးမှတ်ထားပြီးတဲ့အခါမှာအထုပပရိက္ခအနေဒီပဲကိုစဉ်းစားဆင်ခြင်လဲဘာကိုဆိုလိုတာလဲဆိုတော့စူးစမ်းလေလေ့လာတယ်အဲ့ဒီလိုစူးစမ်းလေ့လာပြီးတဲ့အခါဓမ္မလေးဆံတဲ့ခန်းတည်းတရားတော်နဲ့ပတ်သက်ပြီးတော့စူးစူးဆိုင်ဆိုင်လေ့လာတဲ့အခါတရားတော်တွေစိတ်ထဲမှာတွေ့တာဟုတ်ထားပါလားမှန်တာပဲလို့ ဘဝနဲ့စဟပ်ပြီးတော့ကြီးတတ်တာတရားတော်တွေကိုတွေ့တာကြီးတတ်တယ်အဲ့ဒီလိုကြီးတတ်လာရုံနဲ့ပြီးပြီလားဆိုတော့မပြီးသေးဘူးဘာဖြစ်ရလဲတရားတို့တရားများရရှင်တဲ့ဆန္ဒရှိရဆန္ဒမရှိလို့ရှိရင်တော့သူကဆန္ဒမရှိတဲ့ပုဂ္ဂိုလ်ကအဘဘပုဂ္ဂိုလ်လေပါသွားတယ်ဆန္ဒမရှိရင်မလုပ်ဘူးပေါ့ကိုယ်ကတရားဓမ္မကို ထူးထူးခြားခြားသိကျင်တဲ့ဆန္ဒအမှန်တမ်းပါအရေးကြီးဆန္ဒရှိသဖြင့်ဥဒ္ဒါဟတကယ်အထုတ်လာပြီကြိုးစားလာပြီအဲ့ဒီလိုကြိုးစားအထုတ်တဲ့အခါမှာဘာအရေးကြီးတယ်လို့ဆိုလို့ရှိရင်တရားနဲ့ကိုယ့်ရဲ့လက်တွေ့ကျင့်သုံးမှုကိုနှိုင်းချိန်တတ်တာအဲ့ဒါကိုတုလနာလို့ခေါ်တယ်တုလနာချိန်ဆတတ်လာတယ် ကိုကျင့်သုံးနေတဲ့တရားကိုအဆင့်ချင်းချင်းလာတယ်အဲ့ဒါလိုချင်းချင်းလာပြီဆိုလို့ရှိရင်သူကနောက်တစ်ဆုပ်ခဲနဲ့ဂျိုးပန်းအထုတ်လာတော့တာပဲအဲ့ဒီဂျိုးပန်းအထုတ်မှုကျတော့ပဒါနာလို့ခေါ်တယ်ရသော်ဘုရားကအဲ့ဒီလိုအဆင့်12မျိုးဉာဏ်တော်တွေကိုခေါ်တယ် နောက်ဆုံးပဌာနတကယ်ကိုကျိုးကျိုးပမ်းပမ်းအထုတ်နေပြီပဌာနဆိုတာကမ္မထံကိုနှိမ့်ညံ့မပြတ်ကျိုးကျိုးပမ်းပမ်းအထုတ်တဲ့အဆင့်ကိုရောက်သွားပြီဒီထိအောင်ကြိုးစားရမယ်အနုဘုဘပါတိပဲအဲ့ဒါလို့ကျိုးပမ်းအထုတ်လို့ရှိရင်တရားဓမ္မနဲ့ပတ်သက်ပြီးတော့ထူးခြားမှုတွေရလာမှာပဲ ဒီပုဂ္ဂိုလ်ပဲဖြစ်ဖြစ်တကယ်အလုံးလုံးလာတဲ့အခါကျတော့တရားတို့တရားများဆိုရရလာတတ်တယ်ဟော
ခန္ဓာကြက်လေးတွေရတယ်အဲ့ဒီလိုရလာတဲ့အခါမှာဒီတရားနဲ့ပတ်သက်လာလို့ရှိရင်ဓမ္မဒုက္ခဆိုတာနေပြီးပေါ်လာတယ်တရားနဲ့ပတ်သက်လာတဲ့ချမ်းသာဒုက္ခအဲ့ဒီဒုက္ခဆိုတဲ့နေရာမှာဒုက္ခနှစ်မျိုးလူတကာရနေတဲ့ဒုက္ခဆိုတာတစ်ခုလူတကာမရဘူးတကယ်ကိုတရားကျင့်တဲ့ပုဂ္ဂိုလ်ကရနိုင်တဲ့ဓမ္မဒုက္ခဆိုတာတစ်မျိုး အဲ့ဒီမှာလူတကာရနိုင်တဲ့ဒုက္ခဆိုတာဘာလို့ဆိုရင်မျက်စိကနှစ်သိစရာအာယုန်တွေကိုကြည့်ပြီးတော့ဒုက္ခသောမနတ်ဖြစ်တယ်နားကတာယာတဲ့အတန်လေးကိုနားထောင်ပြီးတော့ဒုက္ခသောမနတ်ဖြစ်တယ်ဒုက္ခဆိုတာစိတ်ထဲမှာကျဉ်းနှားပြီးတော့ သောမနတ်ဆိုတော့ဝန္တာပိတိဖြစ်တယ်ဝန္တာနေတယ်အဲ့ဒီဒုက္ခသောမနတ်ကိုပဲချမ်းသာလို့ဒီနေရာမှာခေါ်တယ်နော်မှန်ပါပါနှာခေါင်းကမွေးကြိုင်တဲ့အနံကလေးကိုရှုပ်ပြီးတော့ဂျင်နတ်နေတဲ့စိတ်ထဲမှာချမ်းမြေ့နေတဲ့နေရာကကောင်းမြတ်တဲ့အရာလာလေးစားပြီးတော့ဂျင်နတ်နေတဲ့နှစ်သိမ့်နေတဲ့ခန္ဓာကိုယ်ကတာယာတဲ့တတိအတွေ့လေးကိုထိတွေ့ပြီးတော့ စိတ်ထဲမှာကျန်းဝန်တာနေတဲ့ရှင်းနေတဲ့ဒုက္ခသောမနတ်ဖြစ်တယ်အဲ့ဒီဒုက္ခသောမနတ်လူတိုင်းရနိုင်တဲ့ဒုက္ခသောမနတ်ကသူ့ကာမဒုက္ခကိုခေါ်တယ်မှန်ပါပါလူချင်းစရာအာယုန်တွေနဲ့ပတ်သက်ပြီးတော့ရတဲ့ဒုက္ခတွေဒီဒုက္ခမျိုးကိုတော့လူတိုင်းလူတိုင်းခံစားမှုတွေလူတွေတွေမကပါဘူးတိရစ္ဆာန်တွေလည်းဒီခံစားမှုကိုခံစားရတာပဲသူတို့အတိုင်းတားလိုက် ဒါကြောင့်မို့မြတ်စွာဘုရားကကာမဒုက္ခလို့ဟောပြီးတဲ့အခါမှာဒီချမ်းသာမျိုးဟာမီလဒုက္ခပါတဲ့မီလဒုက္ခဆိုတာမစင်ပမာဆက်စုပ်ဆရာကောင်းတဲ့ချမ်းသာမျိုးအလွန်အဆင့်နှိမ့်တဲ့ချမ်းသာမျိုးပုထုဇဏဒုက္ခအများစုရနေတဲ့ပုထုဇဉ်တွေရနေတဲ့ချမ်းသာမျိုးအနာရိယဒုက္ခမြင့်မြတ်တဲ့အရိယာပုဂ္ဂိုလ်တွေရတဲ့ခံစားတဲ့ချမ်းသာမျိုးမဟုတ်ဘူးတဲ့ ကာမဒုက္ခနာမည်ပေးတာမီလဒုက္ခပုထုဇဏဒုက္ခအနာရိယဒုက္ခအဲ့ဒီဒုက္ခမျိုးကိုမြတ်စွာဘုရားကအာမပေးဘူးဟုတ်တယ်ဘုရားဒါမို့တပည့်သက်ကြံဟောတဲ့အခါမှာကာမေတုကာမဒုက္ခလေးကလျောကောဆိုပြီးတော့ဉာဏ်ဖြစ်လာလို့ရှိရင်ဒီအဆုံးကိုရှောင်ရမယ်လို့တရားကျင့်နေတဲ့ပုဂ္ဂိုလ်ကဒီအဆုံးကိုရှောင်ကာမဒုက္ခကိုရှောင် ဒါအရင်ရှောင်ခိုင်းတာပါဗျာဒီသုတ္တမှာလည်းမြတ်စွာဘုရားကအဲ့ဒီချမ်းသာမျိုးကိုလည်းနတ်သိဝိတ္တပံမမွေဝဲသိမ်ဘူးနဘာဝိတ္တပံသုတ္တန္တမှာတိုးပွားလာအောင်မလုပ်သိမ်ဘူးတဲ့နဘဝုလီကတ္တပံအချင်းချင်းအထက်ထက်ခံစားပြီးတော့မနေသိမ်ဘူးတဲ့မနေသိရုံနဲ့မကဘူးဘာကြီးတတ်ပံအေတ္တသုခတ္တဒီဝရံ အဲ့ဒါလိုချမ်းသာမျိုးကကြောက်ကိုကြောက်တဲ့ချမ်းသာမျိုးတဲ့အဖြစ်လို့ကြောက်တဲ့တာဒီချမ်းသာခံစားနေလို့ရှိရင်တဏှာတွေပွားလာတဏှာပွားလာလို့ရှိရင်အကုသိုလ်တွေများတယ်ကျန်တဲ့ကိလေသာတွေလက်လိုက်တာဒါကြောင့်မို့ဒီချမ်းသာမျိုးကကြောက်ရမယ်ချမ်းသာတဲ့လက်ခံပြီးတော့ကျင့်သုံးရမယ်ချမ်းသာမျိုးမဟုတ်ဘူးအဲ့တော့ချမ်းသာလို့ဆိုတိုင်း လက်ခံရမှာမဟုတ်ဘူးအဲ့ဒီကာမဒုက္ခကိုဖယ်ရှားလိုက်လို့ရှိရင်နောက်ကဒုက္ခတစ်မျိုးရလာနိုင်တယ်အဲ့ဒီဒုက္ခကြတဲ့နိက္ခမဒုက္ခလို့ခေါ်တယ်နိက္ခမဆိုတာခုနကနှစ်သက်စရာအာယုန်တွေလူချင်းစရာအာယုန်တွေပေါ်မှာလူချင်းစရာမှုဆိုတဲ့တဏှာကိုအကြောင်းပြုပြီးတော့ရလာတဲ့ကာမဒုက္ခကနေပြီးကြော်တက်လာ အဲ့ဒီကာမဒုက္ခကိုဖယ်ရှားပြီးတော့တရားဓမ္မနဲ့မွေးလျော်တဲ့အခါမှာနိက္ခမဒုက္ခဆိုတာရတယ်။ကြည်လေတချို့ကဟောအရက်ထဲမှာပဲတောက်စားပြောပါသခြင်းလေးနားထောင်ပြီးတော့ဒီလိုပြောနေတဲ့လူတွေရှိသလိုဩော်တချို့ကလည်းပဲဒီအတန်လေးနားကြီးတယ်ဆိုပြီးတော့စိတ်ဉာဏ်ကဗနာညောင်းသွားပြီးတော့တရားထုတ်နေတဲ့ပုဂ္ဂိုလ်တွေရှိတယ်။ ဒီပုဂ္ဂိုလ်နှုတ်ရဲ့ချမ်းသာဒုက္ခနဲ့မတူကြဘူး
Who are the children that are made of your need of Bogo and Kamaduka? Do you all have it to an end? At the Pioni de Kamaduka, you go, Konaga. The Ayeda, the other kind of Dwabi or need of Bogo, and also so there. Nani de Dihari, Namtown Yu, Dadiga Luya, we are Dwajin. Or the Isin Nakuchi, no. Any Bogo, anyway. You are Nikamaduka, Yana, Dila. Kamaduka, the Kota, Yana, the Kutu Dila. Dila, the Jajong, Kamaduka, and the Trekwa, Nikamaduka, Yang, Yu. Any Nikamaduka, yes of Yaga, Pawi, we got Duka. Lula de Chana, look to New York. Kamaduka, and Melula de Chana. The Catalyti out here, Kazalo, Yahoo, follow the idiot. Kamadukha. Oh, Nikamadukha Surara, a poor child, I'm low. Good day out there. A poor Surara, the Karakaja, a good day. Say, Chintai, you want that? You want Jaita, the cook, what Jaita, the cook? Kamadukha, a dog, Chinyaze. And Nikamadukha, how we got Duka. The girl called Lulululala. King one, Lulat is Chana Duka. No, King of Lula de Chana, Pio Yamaka, Upa Damaduka, Satan alone, Emma, each answer at Chana, you. So Kamaduka, Saint Alu, each and they look Tia Rimelo, Ulong Muri, and no one unlike it. Kamaduka, Ulong Muri, I like the number. Era Jamulu, Upa Damaduka, Ekamaduka, my young. Or did you come, you have? Sing along, Yang Yang Yumaga, rooted. A dinian, a two charret, a didi, Jinya Yeti, Goye, Yanema, Goye, Satema, Gwenlin Lale, two charret, Yanni, Dilare, Mandiari, who pulled Nalela, Bamboda, Duka. A man can name Dilare, Chana. Every Chana knew of Yasa Yaga, Adi, we never. มีเวบาเดปาเวตัปปะมีมีตันนะมาโตลาวลบะหูลีกัตตะวะอเจญญ์ฉัตตะผิดออนจูตะวะนัพพายิตัปปะเอตัตตะทุกขะตะทีวะดิฉันน่ะမျိုးလို့ကြောက်เสียမလုံးဘူးတဲ့ဟောฉันน่ะနှမျိုးရှိတယ်ကာမတုခါကကြောက်ရမယ်ฉันน่ะပြတနာတွေကိုပို့ပြီးတော့ဖြစ်စေတတ်လို့ကာမတုခါကကြောက်ရမယ်ပြတနာ เป็นสร้างยามเป็นจัตนาอีจันน่ะไม่จ้องยามไม่ฉันน่ะเออนี่ฉันน่ะเนี่ยโหดเลยไอ้นิกขมตุขะตองมาเลยญัสสวะพระญาติเกณฑ์กุรุญาติก็อเส้นๆอนิจจาเนี่ยพอต่อได้เลยเออนิกขมตุขะสรว่าแล้ว ไม่เห็นนิกขมตุขะอเส้นๆရှိတယ်ပေါ့တမထချင်းစဉ်တစ်ခုကိုကျင့်လိုက်လို့အာယုန်လေးတစ်ခုတည်းပေါ်မှာစိတ်ကလေးငြိမ်သွားဆိုတော့ကတိုင်းနမိတ်ပဲဖြစ်ဖြစ်အာနာပါနနမိတ်ပဲဖြစ်ဖြစ်ကတိုင်းတစ်ခုကိုအာယုန်ကြည့်ပြီးတော့စိတ်ကလေးဟာကာမဂုဏ်အာယုန်တွေကနေပြီးတော့လွတ်လပ်သွားပြီးတော့အကုသိုလ်တွေကလွတ်လပ်သွားပြီးအဲ့ဒီအာယုန်လေးပေါ်မှာ จันทร์ด้วยนี่แหละวิเตอายุเนี่ยใส่เนี่ยไม่กลัวอ๋อทิ้งท่าได้วิสาระจิตนั้นนี่แหละปิติฌานานี่แหละทุกข์ปัญญานี่แหละสมาธิဆိုတဲ့ဒီซ้อนอาภิตบาวะเตยางามอยู่ก็ตัญญีเดอายุเรบ่มาอလုံးลงนี่ပြီဆိုလို့ရှင်တာဒါวิเวกัสสะปิติทุกข์လို့ခေါ် กามกุณีก็เวกว่าပြီးတော့တဥ္ဒိခံစားလို့ရတဲ့ฌာနာဒုက္ခတွေရတာပထမဇန်ฌာနာလို့ခေါ်တယ်အဲ့ဒီမှာမြတ်စွာဘုရားပထမဇန်ฌာနာကိုခဏကမိဝဲရမယ်တဲ့မကြောက်ရဘူးကြောက်เสียမလိုဘူးတို့ဘွားအောင်လုပ်ရမယ်ဟုတ်တယ်တို့ဘွားအောင်လုပ်တာဟုတ်တယ်ဒီฌာနာကိုလက်မလွတ်တန်းဆုံးကြိုက်ထားရမလားလို့ဆိုမဟုတ်ဘူးတဲ့အဲ့ဒါ မွန်မြတ်တဲ့ချမ်းသာတော့ဟုတ်တယ်ဒါပေမဲ့သူ့တဲ့အစင်းမြင့်တဲ့ချမ်းသာလည်းရှိသေးတယ်ဒါကြောင့်မလို့
Eri betul zaman china ha, lusa muri sini dia dia jangan bolu. Betul zaman china boleh ber, kerja dia boleh. Jauh nampu jauh saya ni. Betul lusa muri sini tu. Ayong ni boh masih ku tempe ni dia wujud, wujud sura ya sekarang dia orang tu, adui boh. Sekarang adui ni dia adui. Eri dua leh sura, seku ayam ayam orang kudin bini leh tu mampu. Enak ni kan, lu siapa tu kubeh? Dekah wisa dah sura tu moga. Wita ko initial application lu pada jalan ini, semua applying thought, tu lu pada jalan. Seku ayam ayam orang kudin bini leh. Enak lu kudin bini ada sura tu action ni si. ลูกช้างมุ่ยจะคูบเช่นแต่จะบอกลูกที่ลูกช้างนี่นะฮะตู้เศรษฐีมันจะนั่งเสียมาเก่าเนี่ยอย่างนี้คือที่ไหนมุ่งน้องเช่นนี่จะรู้เช่นแต่ถ้าวิสาระจะรู้ว่าสัตย์อันเป็นเกี่ยงจะเศรษฐีกูอายุงานนี่กว่ามันต้องเทิงปีนี่นะตัววันนี้เด็ดตัววันนี้อายุมันมาเศรษฐีอยู่วันนี้เด็ดตัววันนี้แต่เล่นลูกช้างนี่เด็ดตัววันนี้คูบเช่นแต่เอริลูกช้างนี่นะเป็นตัวจ้า ฉันนั่นลูกข่อยไม่แม่ลูกน้องเชื่อคลีดีสิ่งนี้ได้จังหวะที่ฉันนั่นมีอยู่แค่ไรวะอะไรที่เด็กเขาเนี่ยฉันเอาอย่างนั้นบ้างที่นั่นเรียกนี่เนี่ยเลยส่วนเอร่าอยู่จอนวันไหนอยู่ช่วงใดก็มีเอริวิเทนเนี่ยวิสาระส่วนนั้นคือตมารีสว่างอ้าวดูมีนบีโร่วิเทกูเพชรอะไรเดวิสาระอุเพชรอะไรเดส่วน อายุเลี้ยงออกมาบาปเสียแล้วส่วนปีติเนี่ยทุกข์เนี่ยที่เกิดขึ้นอายุออกมาเจ็บหนักนี่ได้เลยฉันหนักนี่ได้เลยที่ยังนี่ได้ที่ต้องกูเนี่ยตัวละเอร่าจะรู้คนนั้นก็น้องเสด็จจะรู้เกณฑ์ว่าน้องเสด็จจะรู้เกณฑ์ว่าเลยฉันหนักคนนั้นฉันหนักเนี่ยปูมีเรื่องเสียเนี่ยตัวนั้นเลยที่จุดยันสันสุราเลยเป็นตรงนู้นนี่เลย เราชอบมุ่งสิ่งใดๆธรรมดาเนี่ยน่าเสียดีที่ยังมุ่งอันนี้นี่เลยไปดูว่าน่าเสียดีอะไรรู้สิ่งปีติอยู่ทุกข์ว่าน่าเสียปีติอันนี้น่าเสียดีพอปีติสุดาเย็นนี้มาอารมณ์ปีติพิพูจานี่เต็งเล็งเต็งเล็งเนี่ยสุดาตัวเฮ้ยเว้ยเฮ้ยเว้ยเนี่ยสุดาถ้าเลยไม่น่าเสียดีจะคุ้มไหมเอ้ยเราจะมาดูเพื่อช่างไหมดูจอร้อนเนี่ยจอดาไหม สุดแล้วตมารีสว่างอ้าวยังไม่ดีหรอกแล้วถ้าปีติกูเพลย์ไรเดียกันจ้ะรอตุกข์เนี่ยอีกแก่กันจ้ะฉันน่ะมุ่งเนี่ยที่ยังมุ่งนักคุเรียนจ้ะเนาะเอ็งรู้ฉันน่ะมุ่งเนี่ยที่ยังมุ่งนักคุเรียนจ้ะเนี่ยกันจ้ะรอดาวูตัดยาสันฉันน่ะต้องคอยปีติเล็บยกตัวไป ที่ที่วิชิโดติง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 เนี่ยเช่นนี้เลยทั้งหมดเลยมันลาเราเย็นจ้าตัวนี้ตัวที่ฉันนั้นมุ่งสู่เรื่องวันนี้ขันธ์ชั้นเจ็ดเลยที่คือว่าน้องเช่นนี้เรื่องเช่นนี้แต่จะบอกเอริจัดยาสันฉันนั้นเลยเป็นเพชรพิยาอเมนเพชรพิยาอะไรเนี่ยขันธ์จ้าตัวที่ฉันนั้นมาตัว ทุกข์สุราลิขิตนี่เอริทุกข์เพชรเจริญเพชรเจริญได้ขนาดอุปิขานี่ที่เกิดขึ้นขันธ์สามบุรีไม่เช่นชาติเราบุญชั่งอะไรขันธ์สามไม่เช่นชาติเราขันธ์สามบุรีเห็นยิ่งยากแต่ว่าอุปิขาบุ indifferent feeling neutral feeling หรือเราดูขันธ์สามบุรีไม่เช่นชาติเรา ทุกข์จะรู้ happiness feeling ดูมุ pleasant feeling ส์รู้ข้าจะรู้ข้าจะมุ่งมั่นเช่นชาติเราเด็ดโอ้สุดท้ายยาวตัวมีที่เส้นยาวตัวมีส์อันนั้นเช่นอดอกเกนตัวแต่ยังว่าสุดท้ายยาวอันนั้นเช่นเกนลูอันนี้ดีด้าอีกทีลูกเป็นอันนั้นเช่นเกนตัวตัวเลยตัวเรื่องเส้นยันนั้นไม่ใช่อุลาลุสสีเดร ตัวเรื่องเส้นเนี่ยช่างหนาอยู่อ่ะโอ้ที่เราได้ช่างหนาฮะฮารีเนี่ยย้อนถอยนี่รู้สึกเฉพาะเนี่ยอายุนี่
อายุเนี่ยสิ่งเนี่ยที่ด้วยในมือเรือดิลูกได้ไข่มือปานนี่เดียวสุดอันดุกระไรนั้นไม่กูอายุจิ้วเนี่ยอะไรสุดกระไรก็สุดอายุเนี่ยวัตถุได้ไข่มือเรือเชียนชาเนี่ยเดียวเชียนใส่ถ่านเรือสุดนี่เนี่ยลิ้นชันนี่เดียวบ่เอ้าจะมาลูกดิลูกอายุอันยิ่งเนี่ยชิบอนี่เดีย เราถ้าสั่งชั้นละฮันเลยไปแต่ถ้าสั่งในวิจัยในวิจัยด้วยชั้นละเรื่องมันส่วนใหญ่หมดถ้าจะมุ่งเส้นยังดีเราจูดอะไรเนี่ยเอริกก็ตายอายุสุดเลยยุคปีนี้ที่ตัววัดยาจิโก้ครูบาอาจารย์อายุเฉลี่ยก็ตายอายุสิทธิ์แห่งนี้ดีหรอนั่นลงมาตัวเองเป็นเนี่ยเพื่อชาวไร่ดาแต่ก็ตายหัวควายลูกคอ เอริกตายอายุนี้ก็เพลย์ไลเดอร์สุดละใส่ซ้อนอันนี้ไปเพลย์เลยก็ตู้ใส่เท่ามาลงลงนี่เนี่ยอายุก็ผู้เช่าไลเดอร์เช่าไลเดอร์ขาดจ้ะรอเอริอายุนี่ไม่ยามาบาปอลาร์รอสสเปซส์ก็เลยจีบอลาร์เอริบอลาร์เนี่ยก็เลยก็มาตู้ใส่ก็เชื่อใจเลยคนนั้นก็ตายก็จีก็ชีนี่อะไรก็ตายอายุนี้ก็มาลงลงนี่อะไรที่นั่งเชื่อใจจะคุ้มลุกเชื่อ ถ้าจะว่าถ้าอยู่มันมีเงินมุกเพื่อชาวไร่เด็กก็จะรู้เอริเนี่ยมาสเปซสุดประมาณไม่ใช่อากาศดาลีโบราณก็เล็กนิดโบราณเอริก็เล็กนิดโบราณสิเชื่อใจท่าไรบีซึ่งคนอะไรปูยอดชั้นอะไรตัวเอราบอกอากาศดาลีสันนิษฐานว่าอะไรบ้างเช่นอย่างว่าแต่ก็เอริอากาศดาลีสันนิษฐานเนี่ยก้าวหน้าชีวิตเอริก็เลยกูชูนี่แม่ ชูนี่อะไรเนี่ยก็แล้วกูชูในเนี่ยสิกูเปลี่ยนไปหรอไอ้คนใส่เลยเปลี่ยนเนี่ยก็แล้วกันนี่สิกูความวิโรก็แล้วกูอายุยืนนี่เลยสิกูเปลี่ยนไปอายุใส่เลยเด็กข้ามาแต่เส้นเดียวกันเอ้าจะรู้วิญญาณนี้ใส่แต่หน้าทุเรียอารุปัสสัมผัสปูวิโรชั้นหนาแล้วแต่ทำไมที่เช่นนี้กูคิดว่ามาเจอมาทำไมท่านทำไมท่านเนี่ยเปลี่ยนนี่เลยรีสิจารุอารุชาวีทำไมท่านเปลี่ยนนี่ชั้น เนาะแต่ไม่ท่าสุดอ่ะอันนั้นเส้นยังแต่ช่วงอะไรแต่ไม่ท่ากูเจ้าเสียลูกเอาไม่เอาแต่ไม่ท่าอาทุยเมฆวารีมีนดารีมีนเลยมาเก้ามือลูกที่เราคิดจริงจริงอันนี้เช่นแต่ไม่ท่ามาเสียลูกแต่ไม่ท่าเสียลูกสิที่เส้นยาวพอสุดเวลาเมาบุเนาะที่เส้นหาตามันเนี่ยไม่ยาวไหนกูแกก้ามี เอริอายุเด็กคนนี้อายุเด็กคนกูเปลี่ยนอะไรเด็กขาดยังหรอวิญญาณนี้แสดงน่าสนใจต่อเอริมาเลยเว้ยที่สเปซลีกูอายุพิวเรสเซกูเด็กขาดยังอายุพิวอะไรสักหรออีมาเลยเว้ยเจ้าเสียอะไรดีสิล่ะเนาะเอร่าจะมาลูกที่เส้นกูจ้องอ่ะที่เด็กปูติงมวยต้องจูดาร์เรนี่เนี่ยอายุเด็กคนเปลี่ยนจีไรเด้ เอริวิญญาณสิ่งกูไม่ชีโร่ไม่ชูโร่เว้ยเนี่ยเอริวิญญาณสิ่งเนี่ยไม่ชีบุนัทีบอกเป็นยังเด็กคนที่สิ่งเหล่านั้นว่าไม่ชีโร่เลยนัทีบอกว่าอาม่าไม่จำนวนเลยนัวชุดตัววีอาม่าไม่ชีโร่เลยฮะกูอายุสั้นเลยเด็กขาดยังอ๋ออาเกมเป็นยังเด็กน่าสุดเลยแต่ดีอารุบะเส้นนั้นยาวตัว เออบ้ามันไม่ใช่เดี๋ยวหาว่ามาสิ่งกูยังอ่านท่านนี่เนี่ยสุดาเนี่ยเรื่องสวามมุขเนาะแต่คู่เนี่ยสิ่งกูชี้ท้าวิโรยังอ่านท่านนั้นด้วยดีเลยบ้ามันไม่ใช่ก็เดี๋ยวหาว่ามาอายุท่านนี่เนี่ยส่วนใหญ่ดีอันนี้เรื่องส่วนใหญ่ดีมั้งแต่ก็เออบ้ามันไม่ใช่เดี๋ยวอายุบ้ามายัดที่ไหนส่วนใหญ่สิ่งกูเว็บยามีโรอายุพี่ต้องใช้อะไรเดี๋ยวขาดจ้ารอสิ่งเดียวแต่อ่านนุ่งยังวิโร เจ้าตลอดอันนี้ทำอยู่ที่องค์เจ้าตัวอะไรเจ้าเนี่ยวัดเดียร์นาเดียร์เรน่ะอดีตเสียชีมาชีเดียร์น่ะทุกที่อะไรอ๋อถ้าว่านั่นไม่เป็นอะไรกูอ่ะเนี่ยวัดเดียร์ธรรมเดียร์เราว่าไม่ใช่หรอกกูเปล่าเลยพี่รู้ไหมสักครั้งพี่ยังอยู่ที่ไหนเนี่ยน่ะอดีตเนี่ยเราไม่ใช่หรอกเขาบอกกูสูบีรู้เจ้าท่านเลยสักครั้งธรรมเดียร์เราว่าไม่ใช่หรอกกูทุกท่านเราไม่ใช่หรอกไม่เข้าหู
Non-perception, neither non-perception nor non-perception. ပညာတရားကလုံးဝမရှိတော့ဘူးလို့ပြောတယ်ပြီးတဲ့အခါကျတော့တကယ်ကိုမရှိတော့ဘူးလားဆိုတော့နည်းနည်းလေးတော့လုံးဝမရှိဘူးတော့မဟုတ်ဘူးဒါအရသကားလည်းပြောနေရှိတယ်လေအရကတူတွေလည်းဒါပြောတာပဲဆိုပါစို့မိဖို့ကြောင့်လည်းပါဆိုလို့ရှိရင်စီကိုပလင်းနဲ့တုံးတဲ့လူဆိုစီလေးကစီကုန်းနေပြီကြော်လောက်အောင်ဖြင်းချက်လောက်အောင်မရှိတော့ဘူးဆို ဘယ်လိုပြောလို့စီမရှိတော့ဘူးစီကုန်းနေတယ်စီသွားဝင်အောင်ဒီလိုပဲပြောကြတာနော်သို့သောအဲ့ဒီပြောတဲ့ပလင်းထဲမှာ30နှစ်ဆက်မရှိတော့ဘူးအဲ့ဒီသဘောမျိုးပဲ30နှစ်ဆက်တော့ကြာပြီသို့သောသုံးလောက်အောင်မရှိတော့ဘူးဆိုဒီမှာလည်းပဲတင်ညာတို့အသိစိတ်တွေနဲ့ပတ်သက်လာတဲ့အားတွေကမရှိတော့ဘူးလို့ပြောတယ်သို့သောလုံးဝမရှိဘူးလားဆိုတော့နည်းနည်းလေးမရှိဘူးလို့ပြောရအောင်နည်းနည်းလေးတော့ရှိသေးတယ် စကားကိုအဲ့လိုပြောထားတယ်နေဝန်အဲ့တော့အသိစိတ်ကိုဒီလောက်တိမ်မွေးဆောင်လုပ်တဲ့ချမ်းသာဒုက္ခလောက်ချမ်းသာမလဲဆိုတာစဉ်းစားကြည့်ပေါ့လူတွေကအိတ်မောကြပြီးတော့သွားနေနေတဲ့အခါမှာအိတ်ရကနိုးလာပြီးကြောကြတယ်မဟုတ်လားအိတ်ရကကောင်းလိုက်တာဘာကောင်းတာလို့မေးလို့ရှိရင်တော့အိတ်ပြောနေတာမဟုတ်ဘာမှမသိဘူးဒါပေမဲ့ကောင်းတယ်လို့ပဲပြောတာနော် အေးနေဝသညာနာပညာရနာအဆင့်ရောက်သွားပြီဆိုလို့ရှိရင်တမာတိဆွမ်းအားဟာအမြင့်ဆုံးအဆင့်ကိုရောက်သွားတာပဲအတိစိတ်တွေဟာလုံးဝသိမ်မွေ့ပြီးတော့သွားတယ်မရှိဘူးလို့ပြောနိုင်တယ်သို့သောလုံးဝမရှိဘူးဆိုရင်လည်းပဲသိသွားနိုင်တာသိသွားမှာပေါ့လုံးဝမရှိဘူးတော့မဟုတ်ဘူးနည်းနည်းရှိသေးတယ်ဆိုတဲ့အတိတ်ပဲနေဝသညာနာပညာရနာအဲ့ဒီမှာမြတ်စွာဘုရားကအဲ့ဒါဇန်ထဲမှာသူက အမြင့်ဆုံးချမ်းသာတစ်ခုပဲအဲ့ဒီအမြင့်ဆုံးချမ်းသာကိုလည်းပဲလက်မခံတဲ့အုံးနဲ့သူ့နောက်မှာတဆင့်ရှိနေတယ်။ဘာလဲလို့ဆိုလို့ရှိရင်ပညာဝီရိယတ္တနိရောဓပညာတွေအမှတ်ပညာတွေခံစားချက်တွေအလုံးလုံးဝချုပ်ငြိမ်းသွားတဲ့အဆင့်ပညာဝီရိယတ္တနိရောဓအဲ့ဒီချမ်းသာကြမှာအမြင့်ဆုံးချမ်းသာ ເດວະຕິນຍານາຕິນຍານະນະສັນໂກເລເບຍັດສອດພະຍາກະຕະສິນຍິນຕະສິນຍິນເປ່ໂອຍຫໍລະແກ່ຕະສິນຍິນຕະສິນຍິນເປ່ໂອຍຫໍລະເອີ້ຍັດສອດພະຍາຍະອາໂວໂຕກະຕຽຍະມາຈິດຕົງແນ່ຄັນມາອະຊົງສອນຈິດຕົງບົກໄຕດ້ອນນາຊັ້ນນາຕະຄຸເດຕະຄຸມຽນມຽນປີລະຕ້ວາດີເດເຊົາອະມຽນຊົງຊັ້ນນາຍ່າງອ້ວ ကြားထဲမှာရပ်နေတာမျိုးမြတ်စွာဘုရားမချီးမွမ်းဘူးပေါ့ဒါကြောင့်မလို့ဓမ္မဝရကထာမှာဆိုလို့ရှိရင်မြတ်စွာဘုရားဟောထားတာရှိတယ်အဲ့ဒီမှာယဟန်တော်တွေဟာအနာဂတ်ဖြစ်ပြီးတော့ကာမရာဂ၊ဗျာပါဒတွေထင်ရှားလို့အနာဂတ်ဖြစ်နေတဲ့ယဟန်တော်တွေဟာသူက တို့ယဟန္တာဖြစ်ဖို့ရလွယ်လွယ်လေးပဲတရားအားထုတ်လိုက်ရင်မိနစ်ပိုင်းအတွင်းတို့ယဟန္တာဖြစ်သွားနိုင်တယ်အဲ့တော့ယဟန္တာဖြစ်ခြင်းအလွယ်လေးပဲအားထုတ်သေးဘူးဆိုပြီးတော့ရှိတဲ့အနာဂါမိဖို့ချမ်းသာလေးကိုခံစားပြီးတော့နေအဲ့ဒီယဟန္တာတရားဆက်ပြီးတော့အားထုတ်ခဲ့တဲ့တို့ကဒီချမ်းသာကိုခံစားပြီးတော့နေကြ သူတို့တရားအထုတ်ခြင်းလွယ်လွယ်လေးနဲ့တရားသူတရားများရမယ်သူတို့စိတ်ထဲမှာယုံကြည်တယ်ယုံကြည်သည့်အတွက်ကြောင့်တရားဆက်ပြီးတော့အားထုတ်မြတ်စွာဘုရားကအဲ့ဒီယဟန်နေနဲ့တွေ့တဲ့အခါမေးတယ်သာသနာပေါ်မှာဘယ်အဆင့်ရောက်နေပြီလဲဓမ္မရဲ့အရေးအသွင်းကိုမေးတဲ့အခါကျတော့တပါးကသောတပန်မှာတပါးကသံဃာကံမှာတပါးကအနာကံမှာ ธนากังกูรอแล้วธนากังเนี่ยเป็นยัดเลยตถาคตรู้ธนากังรู้ว่าแล้วทุกข์เส้นนี้เนี่ยมันยัดเลยเสร็จปิ๊ดแล้วอลุมลงจักเอริมาเมษวรพระองค์ก็ตะติไปเลยณติละปะตะมัตตินะ
ဘာဟုတ်သိနေတာဝါပါနာကိုကျင်တရားငါမှာကောင်းပြီကိုကျင်တရားနဲ့ငါပြည့်စုံနေဒုတိယအကျင့်နေလဲကျင့်သုံးဆောက်တည်နိုင်နေဆိုတာလေးနဲ့ခြေထမနေနဲ့လောက်ဆရာလေးအများကြီးကျန်နေတယ်စာပေကျမ်းကနေတက်ပြီးတော့ငါတော့ဒီပိဋကတရားကြီးဖြစ်နေပိဋကတော်မူအကုန်လုံးနှုတ်ဆောင်နိုင်နေဆိုပြီးတော့ဘောဓုတ္တကုံလေးရှိုံနဲ့လဲခြေထမနေနဲ့ เออตมาริจิตตมตะอัจฉิณโกจิตโกปรมสันทุกขะสันตริยะสันโสทะสันอัจฉิณโกยะเลยสันติปัญญีนี่ဝင်ซ้ําနိုင်เลยဆိုပြီးတော့လဲจิตတ်မနေနဲ့ဝိဝိတ္တတယနာစဉ္ညာအကြောင်းမှာငါနေနေတာလေတရားတို့တရားမြတ်ကြားဖို့ငါအတွက်ဘာမှမခေယဉ်ဘူးဆိုပြီးတော့လဲจิตတ်မနေနဲ့အနာဂတ်ဖြစ်နေပြီ นิกขัมมทุกขะโหงาขันษานี่ปุรุษเนี่ยละละไม่มีเลยนิกขัมมทุกขะမျိုးงายะทาบีဆိုပြီးတော့จิตတ်မနေပါနဲ့ဘဝနဲ့အကျွမ်းတဝင်မလောက်ဟာဘူးလေယောဂတူတွေကဘဝကိုအကျွမ်းတဝင်လောက်ရတယ်မြတ်စွာဘုရားကဘဝဆိုတာဘယ်ဘဝဖြစ်ဖြစ်မကောင်းဘူးလေဥပမာပေးထားတယ်အင်မတန်တူတောင်းတဲ့ဘဝလေးပဲဖြစ်စီမကောင်းဘူးလေဥပမာလူရဲ့မစင်ဟာ အများကြီးမှနန္ဒမဟုတ်ဘူးနည်းနည်းလေးလေနန္ဒပဲမကောင်းတာတူဟောအစိတ်ဟာအများကြီးမှဒုက္ခပေးတာမဟုတ်ဘူးနည်းနည်းလေးလေဒုက္ခပေးတာအဲ့တော့ဘဝရှိနေသေးတယ်ညအေးတက်တက်တာတာမနေတဲ့ဘူးလို့မြတ်စွာဘုရားအဲ့ဒီဟန်နေကိုဆုံးမအောင်ရပါဘူးယဟန္တာမဖြစ်သေးတယ်ညကုလုံကံကိုမလျှောက်ဆက်သွားနေယဟန္တာမဖြစ်သေးဘူးဆိုဆက်လို့အဲ့ဒီအဓိပ္ပာယ်ကိုဆုံးလို့ နောက်တစ်ခုကဓမ္မပဒကထာမှာအကုန်ဘုပမံကာယမိမံဝိဒိတဝါနဂရုပမံစိတ်တံမိတံတပိတဝါယောဒိထမာရံပညာဝုဒိနစိတ္တံစရခေအနိဝေတိနောတိယဆိုတဲ့အဲ့ဒီကာထာကလည်းဒီအဓိပ္ပာယ်ပြောတာကိုယ်ခန္ဓာကိုယ်ကြီးကိုဝိပဿနာရှုတဲ့အခါအေးမြေဦးဟာအလွယ်တကူနဲ့ကွဲနိုင် ခန္ဓာကိုယ်ကြီးကလည်းမြေအိုးနဲ့အလားတရာတူတယ်ဘယ်လိုကူနဲ့ပျက်စီးသွားနိုင်တယ်ပေါ့အဲ့ဒါလို့ပျက်စီးသွားနိုင်သည့်အတွက်ကြောင့်ကိုယ်စိတ်ကလေးကိုကိလေသာအတ္တဝေါ်ဆိုတဲ့ဉာဏ်သူတွေဝဲမလာအောင်စိတ်ကိုစัญญံခိုင်တဲ့နေသက်ဒေသမှာတည်ထားတဲ့မြို့ကလေးလို့ကိုယ်စိတ်လေးကိုစัญญံခိုင်အောင်တည်ထားရမယ် တိထားပြီးတဲ့အခါပညာလေးကိုတော့လက်နဲ့ကိုတုံးချပြီးတော့ကိလေသာတွေနဲ့ထိုးစစ်ဆင်ရမယ်လို့တင်စားပြီးတော့မြတ်စွာဘုရားဟောတာကိလေသာတွေနဲ့ထိုးစစ်ဆင်ထိုးစစ်ဆင်ဆိုတာဒီနေရာမှာဝိပဿနာတရားအထုတ်ခိုင်းတာပဲဝိပဿနာတရားအထုတ်တယ်ဆိုတာကိလေသာတွေနဲ့ထိုးစစ်ဆင်နေတာပဲအဲ့ဒါလို့ထိုးစစ်ဆင်လို့ကုသဏ္ဍမှာဝိပဿနာဉာဏ်လေးကို ရထားတဲ့ဝိပဿနာဉာဏ်လေးကိုပျက်စီးမသွားအောင်ထိန်းသိမ်းချောက်ချောက်ကိုလူသေးတယ်ဒီလောကီတရားတွေဆိုတာလွယ်လွယ်လေးနဲ့ပျက်စီးသွားမယ်မစိတ်ဖို့စိတ်ကလည်းမပျက်စီးတော့ဘူးဉာဏ်နဲ့တရားတွေပျက်စီးတယ်ဆိုတာအဆင့်ဟာရောလျှော့ကြသွားနိုင်တယ်ရောကြသွားနိုင်ဥပမာသောတာပန်ဖြစ်ပြီးရင်တော့သောတာပန်ဘဝကနေပုရုဇဉ်ဘဝပြန်ရောလျှော့တာတော့မရှိဘူးပေါ့ ဆန္ဒတမာရီအဘိညာဉ်တို့ဘာလို့ဆိုလဲရော့ကြသွားတယ်ချက်ချင်းမထိန်းနိုင်လို့ရှိရင်ဝိပဿနာဉာဏ်ကလည်းဖြစ်ထားပြီးရင်တခါလည်းဖြစ်ပြီးရင်နောက်ထပ်မပြတ်တော့တာမဟုတ်ဘူးပြတ်သွားနိုင်ဒါကြောင့်မို့စီတင်စရက်ကိုရထားတာလေးကိုထိန်းသိမ်းရှောက်ရှောက်ပါပါထိန်းသိမ်းရှောက်ရှောက်တာတော့ဟုတ်တယ်အဲ့ဒီကိုရထားတဲ့ဝိပဿနာအဆင့်လေးပေါ်မှာ အာနိဝေတိနောတိယဒါလေးပေါ်မှာမိမ့်ပြီးတော့ငြိမ်းမနေနဲ့လို့ပြောတာရှေ့လောက်ဆရာလေးဆက်လို့ခုနကပထမဇန်ပြီးရင်ဒုတိယဇန်ဒုတိယဇန်ပြီးရင်တတိယဇန်တတိယဇန်ကနေနောက်ဆုံးနေဝသညာနာသညာနာဇန်နေဝသညာနာသညာနာဇန်ကိုပဲဖယ်လိုက်ဦးနေတော့တဲ့ညာဝရိတ္တနေတော့တဲ့သမဘအဆင့်ထီအောင်သွားအဲ့ဒီမရောမချင်းရမနေနဲ့လို့ပြောတာနော်ချားကာလလေးမှာရက်ပြီးတော့မနေနဲ့ အဲ့တော့ရသော်ဘုရားသခင်ကိုရောမြတ်ရဲ့အလိုတော်ကတော့
ဒီတရားရှုတယ်လို့ဆိုတာဈာရဲမှာဟိုလုံငန်းမပြီးဘယ်နဲ့ရန်နေတာမျိုးလုံးဝမနစ်တယ်အလုပ်တစ်ခုကဆုံးအောင်သွားရမယ်လို့ပြောမရမချင်းအဆုံးထိအောင်ကြိုးစားအထောက်အပံ့ကြည့်ဒီနေရာမှာမြတ်စွာဘုရားကကြည့်ချမ်းသာတွေကိုဖယ်ခိုင်းတယ်ချမ်းသာတွေကိုဖယ်ခိုင်းတယ်ဆိုတာ ဒီအကုသိုလ်မှာဖယ်ရှားရမှာမဟုတ်ဘူးကောင်းတဲ့တရားတွေလည်းဖယ်ခိုင်းတာပဲဆိုပါစို့ပထမကာမတုခဆိုတာတော့မကောင်းလို့ဖယ်ခိုင်းတဲ့တာပထမဆုံးချမ်းသာဆိုတာကောင်းတယ်ကောင်းပြီမဲ့လို့မြတ်စွာဘုရားဖယ်ခိုင်းတယ်ဒီတဲ့ချမ်းသာတာရှိသေးတယ်ဆက်သွားအောင်ဆက်သွားအောင်ဆိုတာဖယ်ခိုင်းတဲ့သဘောပဲပေါ့နောက်ဆုံးမှာနေဝတ္တဉာဏသင်္ညာရဏ္ဍဆံတောင်မှပဲဒီဇာလေးနဲ့ရှင်းတတ်မနေနဲ
ญาณอริยะตริปิเรเนี่ยงาฮ้อได้เตียะหาผ่องเนี่ยอุปมาทาပြီးတော့ဟောတာငါဟောတယ်ကုန်လူပမာဩဘိကဝေတမ္မန္တိတံတေတ္တံနေထရဏထာယနောကေနတ္ထငါဟောတဲ့တရားတွေဟာဖောင်တဲ့အနာတရံတူတယ်လေတို့ဖောင်လို့နဲ့အနာတရံတူတယ်လေဖောင်ဆိုတာဘာလို့ဖို့လဲလို့ဆိုရင် ဘုရားကံကိုယ်ကိုမြစ်ကိုဖြတ်ကူးဖို့ပဲပင်လေကြီးကိုဖြတ်ကူးပြီးလို့ရှင်အဲ့ဒီပင်လေကြီးကိုဖြတ်ကူးပြီးလို့ရှင်အဲ့ဒီလေကြီးဖောင်ကြီးကိုသွားရလာရင်ထမ်းယူသွားရမှာမဟုတ်ဘူးအဲ့ဒီမှာမြတ်စွာဘုရားကငါဟောတာကငါဟောတဲ့တရားကုံလူပမာကုံလူပမာကုံမဆိုဖောင်အဲ့ဒီလေဖောင်နဲ့အနာတရံတူတဲ့တရားကိုငါဟောတာ အဲ့ဒီလေးဖောင်တဘောကိုနားလည်မယ်ဆိုလို့ရှိရင်တဲ့ဓမ္မပဲဖြစ်စီဖယ်ရှားရမယ်ဆိုတော့ကြည့်ခုနကကောင်းတဲ့တရားတွေဖယ်ရှားခိုင်းတယ်ပထမဇန်ဆိုတော့မကောင်းဘူးလားကောင်းတယ်ဖယ်ခိုင်းတယ်ဒုတိယဇန်မကောင်းဘူးလားကောင်းတယ်ဖယ်ခိုင်းတယ်နောက်ဆုံးမှာဒေဝတင်ညာနာတင်ညာရဏဇန်အနောင်ဆင်းနေတယ်ဖယ်ခိုင်းတယ်နောက်ဆုံးအဆင့်ဖြစ်တယ်တင်ညာဝိရိဒ္ဓနိရောဓသမာဘဆင့်ထီ
ဖောင်နဲ့အလားတူတယ်ဆိုတာပုံမြင့်ပြင်ကြီးကိုဖြတ်ကူးဖို့ရဒီဘက်ကမှဆက်နေရင်အန္တရာယ်တွေကများတယ်ဟိုဘက်ကငြင်းချမ်းတယ်အဲ့ဒီငြင်းချမ်းတဲ့ဘက်ကိုကူးကျင်တယ်သို့တော့ဘနာသမှာကူးစရာလည်းမရှိဘူးဖြတ်သွားစရာတရားလည်းမရှိဘူးဆိုရင်ဖောင်တစ်ခုလောက်လောက်ပြီးတဲ့အခါကိုယ့်လက်ကိုယ်ချင်ကိုအပြုတ်ပြီးတော့အဲ့ဒီလေဖောင်နဲ့လက်နဲ့ရက်ပြီးတော့ဟိုဘက်ကကိုရောက်သွားပြီရော
Nibbana sura gambo tepo yadwe phao ne ku ni. Eri phao ngu dwe dhamani ne du pyo ra. So kain thasya malo u di diyago. Dajamu vyasa vyaga. Dhamma pi wo pahataba. Dhamma sura bhao pyo ra non so. Dhamma chane vipatana ve pshisi. Phe bhiya me hede. Nibbana yadwa vi sui phe lai don du pyo ra. No? Phe lai don du pyo ra. Dhamma go down what payame dihavama trekabido mani ne lusu. Adamasu de agududu mabione ro re tebido. Dhamma down mabe nga pe kainira. Kondu bama edana erasu. Erima
ธรรมะวิโวปหัตตะวะဆိုတဲ့နေရာဓမ္မဥပ္ပေဆိုတာဘာတရားတွေလဲလို့ဆိုတာကိုအထက်ကရာကပြောတဲ့အခါသမထနဲ့ဝိပဿနာကိုပြောတာပါအစဉ်ဉာဏ်နဲ့တရားပြောတော့เนาะအစဉ်ဉာဏ်နဲ့တမထဝိပဿနာတရားပေါ်မှာတောင်းမှာပဲတွေ့တာမှုဆိုတဲ့သန္တာရကမထားရဘူးတဲ့တမထကျင့်စဉ်လေးတစ်ခုပေါ်မှာတွေ့တာနေတယ်အောင်မြင်လာတဲ့မိမိရဲ့ဒီ တရားတို့တရားမြတ်ပေါ်မှာတွေ့တာနေတယ်တွေ့တာနေတယ်ဆိုတာရှေ့ဆက်မလုံရင်တွေ့နေတာပဲအဲဒီဘက်ကသို့တော့တပ္ပဝိပဿနာရဲ့ချမ်းသာကိုမခံစားရဘူးလို့မြတ်စွာဘုရားမဟောဘူးခုနကတည်းကပြောခဲ့တာလေးကိုပြန်သတိထားကြည့်ပထမဇန်တို့ဒုတိယဇန်တို့စတဲ့ညက္ခမတုခကိုခံစားရမယ်တဲ့မကြောက်ရဘူးတဲ့ဟောဘယ်ကဟောတယ်ဒါကြောင့်ဟိုတရားတို့တရားမြတ်ရတဲ့ပုဂ္ဂိုလ်တွေဟာဒီ တရားပေါ်မှာတွေ့တာမှုမရှိဘဲနဲ့ချမ်းသာဒုက္ခကိုခံစားတာမျိုးမြတ်စွာဘုရားဆိုလိုတာမဟုတ်ဘူးဒီပေါ်မှာတရားထားတဲ့တရားလေးပေါ်မှာမိမ့်ပြီးတော့ရှေ့ဆက်မလုပ်တာကိုမြတ်စွာဘုရားဆိုလိုတယ်ပေါ့ရှေ့ဆက်လုပ်ဖို့လုပ်เสียရတဲ့ကျမ်းနေတဲ့သားနဲ့ရှေ့ဆက်ပြီးတော့အမထုတ်ပဲနေတာကိုမြတ်စွာဘုရားကြိုက်တယ်ဒါကြောင့်လူတိုင်းလူတိုင်းဟာအပမဒတရားနဲ့ ပြည့်စုံဖို့ငါမတိုက်တွန်းဘူးတဲ့ရဟန္တာဖြစ်သွားပြီဆိုရင်တိုက်တွန်းစရာမလိုတော့ဘူးအပမဒတရားသူတဏ္ဍာမှာပြည့်စုံပြီလားဖြစ်သွားပြီဘယ်တော့မှသူကမိမိလျော့လျော့နေတော့မှာမဟုတ်ဘူးသို့တော့အနာဂံပုဂ္ဂိုလ်ဆိုရင်မပြီးသေးဘူးကိစ္စကတဆင့်ကြံသေးတယ်အနာဂံပုဂ္ဂိုလ်ဆိုလို့ရှိရင်တော့အပမဒကိုတိုက်တွန်းပေးရလိမ့်မယ်မမေးမလျော့နေပါလို့တဂရဂံဖြစ်နေလည်းပဲနှစ်ဆင့်ကြံနေသေးတယ် မမေးမလျော့နေပါသောတာပန်ဖြစ်လို့ရှိရင်လည်းဈာန်နေသေးတယ်၃၀ဈာန်နေသေးတယ်မမေးမလျော့နေပါလို့တိုက်တွန်းအောင်ဟုတ်အဲ့ဒါလို့ဆုံးလို့တယ်ဒါကြောင့်မို့မြတ်စွာဘုရားကတရားဓမ္မကိုရပြီးတဲ့ပုဂ္ဂိုလ်တွေချမ်းသာတယ်ချမ်းသာတယ်လို့ပြောတာချမ်းသာဒုက္ခရဲ့အရာကအရင်ကဟာတွေနဲ့နှိုင်းယှဉ်လိုက်လို့ရှိရင်ကာမဒုက္ခချမ်းသာတာတွေနဲ့မတူဘူး ဆိုပါစို့တာကဝိမင်းနေပါအလှည့်ချတန်းကြီးကိုအုပ်စိုးတဲ့ကဏ္ဍသာခုခေတ်လို့ဆိုလို့ရှိရင်ဟိုတွေပေါ့အိုလီဂါကီ system လို့ခေါ်တာပေါ့လူမျိုးစုတစ်ခုကနေပြီးတော့တန်းကြီးကိုအုပ်ချုပ်အဲ့ဒီအိုလီဂါကီမှာအလှည့်ချ တောင်ဝန်ထမ်းဆောင်အောင်ဥက္ကဋ္ဌတောင်ပေါ့ခုခေတ်သူပြောလို့ရှိရင်အလှည့်ကြဘယင်လောကအဲ့ဒါလို့အလှည့်ကြဘယင်လောကတဲ့ထဲမှာဗတ္တိယဆိုတာမြတ်စွာဘုရားပွင့်လာတဲ့အချိန်ရှင်ဥရတ္တရတို့သင်္ကန်းဝတ်တဲ့အချိန်ဗတ္တိယကအလှည့်ကြလို့သူကတာကိဝင်မင်းကြီးကိုအုပ်ချုပ်တဲ့ခေါင်းဆောင်ပေါ့အဲ့ဒါလို့အုပ်ချုပ်တဲ့ခေါင်းဆောင်လုံးငင်းကနေပြီးတော့သာသနာပေါင်းဝင်သွားတာ သာသနာပေါင်းအနုရုဒ္ဓရဲ့ဆွတ်ဆောင်မှုကြောင့်သာသနာပေါင်းဝင်သွားတယ်ဝင်သွားလို့တရားဓမ္မရှင်းချက်ပြုဖို့အားထုတ်လိုက်တဲ့အခါညာနာဖြစ်သွားညာနာဖြစ်လိုက်တော့သူကဘယ်နေရာဖြစ်ဖြစ်အဟောဒုက္ခအဟောဒုက္ခအော်ချမ်းသာလိုက်တာချမ်းသာလိုက်တာဒါကဒီချမ်းသာဒုက္ခရဲ့အရာတာကိုဒီတဏှာနဲ့ ချမ်းသာလိုက်တာချမ်းသာလိုက်တာတဏှာနဲ့ပြောတာမဟုတ်ဘူးခဲ့။ဘုရားညာနာတော့တဏှာကင်းပြီးတော့ကောင်းတာကိုကောင်းတယ်လို့သိတယ်မကောင်းတာကိုမကောင်းဘူး။အပိရှိတ်ပေါ့။ပိရှိတ်လောက်တာကိုပြောတာ။လူဘဝတုန်းကနဲ့နှိုင်းရှင်ပြီးတော့အခုဟာခုမှချမ်းသာတယ်ခုမှချမ်းသာတယ်အင်းကြီးနဲ့အရာကိုကြည့်ပြီးတော့ချမ်းသာလိုက်တာချမ်းသာလိုက်တာလို့ပြောလို့ဘေးကကြားတဲ့ညာနေက အထင်လွဲတယ်ဘုရားကိုသွားဆောင်တယ်ဗတ္တိယတဲ့ဘုရင်ဘဝကနေပြီးတော့သင်္ကန်းဝေါ်လာတာဖြစ်တော့သူကအမြဲတမ်းသူ့နှုတ်ကနေအဟောဒုက္ခအဟောဒုက္ခချမ်းသာလိုက်တာချမ်းသာလိုက်တာနဲ့ပြောနေတယ်သူကအေကန်ဒိဋ္ဌအိမ်ကိုတတိယပြီးတော့မင်းစည်းစိမ်ကိုတန်းတာပြီးပြောနေတာဖြစ်တော့တယ်ပေါ့အဲ့ဒါနဲ့မြတ်စွာဘုရားကခေါ်ပြီးတော့မေးတယ်ရှင်းတဲ့အခါအဲ့တော့ဗတ္တိယရှင်းပုံမှာဘယ်လို
ဘဝမှာနေတော့ဆိုကိုရံတော်တတ်တယ်နဲ့ဘေးကနေအဆောင်အရှောက်တည်တယ်ဒီလိုနေရတယ်
ဒါပေမဲ့အိတ်ခုံးရင်မအိပ်ရဘူးစားကောင်းရင်မစားရဘူးအမြဲတမ်းတတိထားနေရတယ်ကိုယ်မှာအဆောင်လျှောက်တွေဒီအဆောင်လျှောက်တွေကြားထဲကနေပြီးတော့ဘောရီကတ်တွေကြားထဲကတို့စိတ်ကအမြဲတမ်းတုံ့လောက်ချောက်ချားနေရတယ်ပေါ့အမြဲတမ်းတတိထားရတယ်အေးစိစိနေလို့မရဘူးအခုရံမွာရောက်လာတဲ့အခါကျတော့တပည့်တော်ပဲဘောရီကတ်မှာလည်းမရှိဘူးဘုသူ့ရဲ့အဆောင်လျှောက်မှာလည်းမလိုတော့ဘူး เวเนียตั้วตั้วตะบี้တော့จောက်ရတယ်လမ်းရတယ်ဆိုတာလည်းမရှိတော့ဘူးစိတ်ချမ်းသာလိုက်တာအဲ့ဒါကိုပြောတာပါလို့ရှင်းပြတယ်ပေါ့အဲ့တော့နိုင်ရှင်ပြီးတော့ကြည့်တဲ့အတိတ်ပဲပေါ့မင်းဘဝချမ်းသာတယ်လို့ဆိုတာကကာမတုခအနေနဲ့ချမ်းသာကာမတုခချမ်းသာလို့ဆိုရံသူတွေအမတန်များတယ်ပေါ့တစ်ဖက်ကကြောက်လန့်နေရတယ်ဟောဒီဥပဒမတုခကိုနိကမတုခကိုခံစားရတယ်ဆိုတာတစ်ဖက်ကကြောက်လန့်နေရလုံးဝမရှိဘူး တကယ်ကိုလွတ်လပ်ပြီးတော့ငြိမ်းချမ်းတဲ့ချမ်းသာဒုက္ခကိုခံစားရတယ်။တရားဓမ္မနဲ့ပတ်သက်ပြီးတော့ချမ်းသာဒုက္ခကိုဒီလိုဆိုလိုတာ။အေးအဲ့ဒါလို့မြတ်စွာဘုရားသခင်ကိုရောမြတ်ကဒီသောတ္တပံမဲ့ဖြစ်ဖြစ်သကရာဂံမဲ့ဖြစ်ဖြစ်အနာဂံမဲ့ဖြစ်ဖြစ်ယဟန္တာမဖြစ်သေးသမျှသူ့ချမ်းသာဒုက္ခတွေပေါ်မှာ ရှိတ်ဆက်အမ်းထုတ်သေးဘူးဆိုလို့ရှိရင်တွဲတားနေတဲ့အတိတ်ကိုပြောဆောင်နေပေါ့ဆစ်ဆက်မလုပ်ဘူးဆိုသူဒီနေရာလေးကိုကျေနပ်နေလို့နေတဲ့အတိတ်ပဲရှိတယ်ပေါ့အဲ့ဒါမျိုးမဖြစ်စေဖို့မြတ်စွာဘုရားကဆုံးလို့လောဘနဲ့ပဲတွဲတွဲလောဘမပါဘဲနဲ့ပဲတွဲတွဲအေးအနာဂတ်ဖြစ်ပြီတဲ့နောက်အနာဂတ်ချမ်းသာလေးနဲ့ပင်ကျေနပ်နေပဲဆိုလို့ရှိရင်မြတ်စွာဘုရားကအပြစ်တင်တယ် မဟုတ်ဘူးလုံးဆရာလေးရှိနေသေးတယ်ဒီမှာတွဲမနေသင်ဘူးဉာဏ်နဲ့မဖြစ်မချင်းဟာဒီအနာဂံချမ်းသာလေးနဲ့တည်ငြိမ်ပြီးတော့မနေသင်ဘူးဘဝဆိုတာအနေရယ်ပဲဘာဖြစ်လို့အနေရယ်လို့ဆိုတော့ဘဝတစ်ခုရလာပြီဆိုရင်အနာဂံဘဝနဲ့တည်သွားရင်နောက်ထပ်ပရိသေတွေဆိုတာလာအောင်မှာဇာတိဆိုတာလာအောင်ဇာတိလာလို့ရှိရင်စရာတို့မရဏတို့လာမှာပဲ ဆိုတော့အနည်းရရှိနေသေးတာပဲဒါကြောင့်မို့လို့မြတ်စွာဘုရားကရတ္တခုမယောင်မချင်းယက်တန့်နေတာကိုသဘောမကျလို့ကျိုးသာအထောက်အမဲအပမာဒတရားလက်ခံထားရမယ်မိမိလျော့လျော့မနေသင့်ဘူးလို့ဒီလိုဟောကြားလို့ရင်ဖြစ်တယ်ကောင်းတဲ့တရားပဲဖြစ်ဖြစ်ဒီတဲ့ကောင်းတဲ့တရားကိုကြည့်ပြီးတော့တရားပဲဖြစ်စေဖောင်ဥပမာအတိုင်းပဲဒီ ရလာတဲ့ကိုယ့်ရဲ့တမာတိစွမ်းအားလေးပဲဖြစ်ဖြစ်တမထချင်းစဉ်ကြောင့်ရလာတဲ့ဇန်တရားပဲဖြစ်ဖြစ်။နောက်ဝိပဿနာချင်းစဉ်ကျင့်လိုက်တော့ဝိပဿနာဒုက္ခရနေတာပဲဖြစ်ဖြစ်ရှေ့လုံးเสียရည်ရှိနေသေးလို့ရှိရင်အဲ့ဒီပုံမှာတွေ့တာပါရပြီးတော့မနေပါနဲ့ရှေ့ဆက်ပြီးတော့ပြီးအောင်လုပ်ပါလို့မြတ်စွာဘုရားကဒီလိုပြောရင်လို့ရင်ဖြစ်တယ်။ဒါကြောင့်မို့ဘုရားငါဟောတဲ့တရားဒီချင်းစဉ
ตะวะทาเตียาဖြစ်ဖြစ်วิปัตตนาเตียาပဲဖြစ်ဖြစ်อรัตตมะอรัตตโพสุเลยที่แม่ปู่เตียาโกญ่อมหมอกปิ้วပြီးတော့นิพพานဆိုတဲ့အဆင့်ကိုတားဖို့အတွက်သီလကိုစာကျင့်ရတယ်။ဟုတ်ပဲကံကုဖို့အတွက်ပဲနောကေနတ္ထာယသိမ့်ပိုက်ထားဖို့မဟုတ်ဘူးတဲ့။တရားဟာလည်းပဲထို့တူပဲ။တပ္ပထာတရားဖြစ်ဖြစ်วิปัตตนาเตียาပဲဖြစ်ဖြစ်อรัตตมะอรัตตโพสุเลยที่แม่ปู่เตียาโกญ่อมหมอกปิ้วပြီးတော့นิพพานဆိုတ
อลักขติปมาตุฏฐังมาฮ้อถ่าละสิเดเอ้ถ้าอย่างโหเตียะเชิญกันตรอเตปริตตะปาวโลดิยัสสะพะยาฮ้อจ้ะเรามุเกเดอนุภพกะปฏิปทาญัตถิตนะอไดสาธนาโรมาตีละโหเลเจียมมาဖြစ်เดสมาธิโหเลเจียมมาဖြစ်เดปัญญาโหเลไปเจียมมาဖြစ်เด
ဒေကတုံးရအခြင်းမြတ်ကိုကျင့်ခြင်းဖြစ်ကိလေသာတွေကိုအနုဒယတို့ပရိယုဌာနတို့ဝိတေကမတို့ဝိတေကမကိလေသာအကြံစားကနေစပယ်လို့ပရိယုဌာနဖယ်ရှားလို့နောက်ဆုံးအနုဒယဖယ်ရှားနိုင်ပြီဆိုမှအနုဒယကိလေသာကိုအောင်လို့ပြီးပြီးဆိုတဲ့အခါကျတော့မှာမိမိရဲ့လုပ်ငန်းဟာလုံးဝပြီးဆုံးပြီအရဒ္ဒဖလပရိယောဌာန ဘဂဝတောသာသနာမြတ်စွာဘုရားရဲ့သာသနာတော်ရဲ့ပန်းတိုင်ဟာရတ္ထဖို့ပဲဖြစ်တယ်ရတ္ထဖို့မရောက်မချင်းတို့တွေလုံနေကြရမှာကြိုးစားအထုတ်နေကြမှာလို့ကိုစီကိုစီသဘောကျပြီးတော့စင့်ကြံကြုတ်ကုပ်အားထုတ်နိုင်ကြပါစေကုန်သတည်း ဝိသံသဗ္ဗေကုသဉ္ဇဉ်နောက်ကိလေသာအစေတောက်ဟုသမယတို့သည်သမုဒ္ဒောပိဉ္စဝေပင်ရေမတင်တဲ့ကဲ့သို့ကင်းစင်လွင်ပြောင်းပင်မရောက်အောင်ပယ်ဖြောင်းအပ်ကုန်သည်ဟောတုစဉ်စဉ်မသွေဖြစ်ကြပါစေကုန်သတည်းအစရမရံအိုခြင်းလေကွာနာခြင်းလေကင်းသေးခြင်းလေရှင်းထသောနိဗ္ဗာန်နိဗ္ဗာန်ဟုခေါ်အေးမြော်တော်သောသာရဝတ္တရာချင်းခင်စိတ်ကောင်းဝိညာဉ်တော်စဉ်များတို့သည်ယံတုပါရမီအဆင့်ဆင့်မြင့်နေမြင့်၍မလင့်ပုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်းအာ